ထောင်ပြေးမှုနဲ့မန္တလေးချမ်းရေးသာသာမြို့နယ်တရားရုံးမှာအမှုရင်ဆိုင်နေရတဲ့ညညသောဒီမိုကရက်တစ်ပါတီနှင်းစီပါတီရဲ့ဥက္ကဋ္ဌဦးကျော်မြင့်ကိုလာဝကအဥရေပုံမှန်တစ်ခုနဲ့ထပ်တိုးတရားစွဲဆိုလိုက်ပါတယ်ဦးကျော်မြင့်ဘော်ကိုနောက်ထပ်တမှုဆွဲတင်ပါတယ်မြန်မာနိုင်ငံလူဝင်မှုကြီးကြပ်ရေးဥပဒေပုံမှန်လက်တလောပြဋ္ဌာန်းချက်အဥရေပုံမှန်73အဲ့ဒီရစကံမှုအမရှိရစကံမှုဒီရမှုအောင်မရနေပြီးတော့ပြေကံဦးကျော်မြင့်ပေါ်ဒီနေ့ဆွတ်တင်လာပါမယ်ဆွတ်တင်လာတဲ့မှုကိုကျွန်တော်တို့ရဲ့ကြာပြည့်ကြီးမှုမှ839 2020နဲ့လက်ခံဆောင်ရွက်ခဲ့ပါတယ်ဒီနေ့မှာတော့ပြေကံဘက်ကနေပြီးတော့ရှင်းနေမြောက်ပါဝါတင်ပါတယ်ပါဝါတင်ပြီးတော့လာမယ့်ရုံချင်းမှာမှအမှုစစ်ဆေးပြီးဖို့တောင်းဆိုရတဲ့အတွက်ရုံချင်းကို26ရက်10လ2020ရက်နေ့ကိုကျွန်တော်တို့ရှင်းဆိုင်ချင်းဆိုလာကြပါဦးကျော်မြင့်ဟာ2013ခုနှစ်မှာတရုတ်နိုင်ငံကနေမြန်မာနိုင်ငံကိုပြန်လည်ဝင်ရောက်လာတာမှာတရားမဝင်ဝင်ရောက်လာတာဖြစ်တဲ့အတွက်ဆိုပြီးလာဝကအဥပဒေနဲ့တရားစွဲဆိုလိုက်တာဖြစ်ပါတယ်။ဦးကျော်မြင့်အဓိကရင်ဆိုင်နေရတဲ့ထောင်ပြေးမှုအတွက်ပြီးခဲ့တဲ့20ရက်နေ့ကတရားလိုဘက်ကတင်ပြထားတဲ့သက်သေ5ယောက်ကိုစစ်ဆေးပြီးစွဲချက်တင်ထားခဲ့တဲ့အတွက်ဒီကနေ့မှာတော့ဦးကျော်မြင့်ကိုစစ်ဆေးခဲ့ပါတယ်။ဒီနေ့ကျွန်တော်ချမ်းရေးသာသမြို့နယ်တရားရုံးရဲ့ရာဇဝတ်ကြီးမှုမှ983 2020ကျောင်းတင်ထရနေပြီးတော့ပြေကံဦးကျော်မြင့်ခေါ်ဟူခါခေါ်ဟူဝါခေါ်သကုံဆုံးအောင်ပေါ်ဆက်ဆိုရတယ်ရာသတိဥပဒေပုံမှန်114ရအမှုမှာကျွန်တော်ဒီနေ့ပြေကံဆစ်ဆေးခဲ့ပါတယ်ပြေကံဆစ်ဆေးခဲ့ပြီးတော့ဒီနေ့ပြေကံပြသက်တည်တော့တို့က6ဦးတင်ပြထားတယ်အဲ့6ဦးကတော့ဒီနေ့ခေါ်လာနိုင်ခြင်းမရှိတဲ့အတွက်ကျွန်တော်တို့26ရက်10လ2020ရက်နေ့ကိုရွှေ့ဆိုင်ချင်းဆိုထားပါတယ်2012ခုနှစ်မှာဦးကျော်မြင့်တရုတ်ပြည်မှာနေထိုင်နေစဉ်မြန်မာနိုင်ငံကောင်စစ်ဝင်ရုံးကိုတွားရောက်ပြီးမြန်မာနိုင်ငံကိုပြန်ဝင်ရှိမရှိတွားရောက်မေးမြန်းခဲ့ရမှာအဲ့ဒီအချိန်ကကောင်စစ်ဝင်ချုပ်ဦးဇော်ဖြိုးဝင်းဆိုသူကနာမည်ပြည့်စင်းမရှိဘူးပြန်လို့ရတယ်ဆိုပြီးပြောဆိုခဲ့တာကြောင့်မူဆယ်မျိုးကတဆင့်မြန်မာနိုင်ငံကိုပြန်လာခဲ့တာဖြစ်တယ်လို့ထပ်ဆိုခဲ့ပါတယ်။ဦးကျော်မြင့်ကသူ့ကို2009အမိန့်ချမှတ်ခဲ့တဲ့ကာလဟာနိုင်ငံတော်အေဂျင့်တာယာရဲနဲ့ဖွံ့ဖြိုးရေးကောင်စီနာယကအစိုးရလက်ထက်ကချမှတ်ခဲ့တဲ့ပြည်ထောင်စုဖြစ်တာကြောင့်လက်ရှိဒီမိုကရေစီအစိုးရလက်ထက်မှာအပြစ်မရှိတော့ကြောင်းတရားခွင်မှာညှင်းဆိုခဲ့ပါတယ်ခင်ဗျာ။